ို့ရှိရင်ကျမတို့အခုဆိုလို့ရှိရင်လည်းပေါ့တော့ဒီနေ့ဆိုကျမကြားလိုက်ရတာကဒီလူမှုဝန်ထမ်းနဲ့ပြည်လည်းကပြည်လည်းနေရာချတာရေးကဲစဲအင်းနဲ့ပြည်လည်းနေရာချတာရေးဝန်ကြီးဌာနကပြောသွားတာဆိုလို့ရှိရင်ဒီအမျိုးနေရပြန်ပေါ့နော်အမျိုးသမီးရွှေ့ပြောင်းလုပ်သားတွေအတွက်ပေါ့နော်ဒီသူတို့အတွက်မပြန်လာခင်တည်းကမိသားစုတွေနဲ့တိုင်ပင်ပြီးတော့ပေါ့နော်သူတို့ပြန်လာလို့ရှိရင်သူတို့ဘယ်လိုမျိုးအလုပ်အခိုင်ခွင်လန်းတွေဖန်တီးပေးမလဲဆိုတဲ့အခက်ခဏတော့ကျမတို့ကြားရတယ်တကယ်အဲ့ဒါအင်မတန်ကောင်းမွန်တဲ့အချက်လို့ကျမတို့မြင်တယ်ဒါပေမဲ့တကယ်မြေပြင်လက်တွေ့မှာဆိုလို့ရှိရင်တော့ကျမတို့သိထားသလောက်ဆိုရင်ပေါ့နော်ဒီနေရပြန်ရွှေ့ပြောင်းလုပ်သားတွေအတွက်ဆိုလို့ရှိရင်ကျမတို့အခက်ခဲနေရပြန်ရွှေ့ပြောင်းလုပ်သားများမှာနှစ်ချက်ရှိရပေါ့နော်ကျမတို့အများတွေ့တာတစ်ချက်ကကျတော့သူတို့ကပြန်လာတဲ့အခါမှာငွေကြီးတစုံတရာစုဆောင်ပြီးတော့ပြန်လာနိုင်တဲ့သူတွေရှိတယ်ဒါမှမဟုတ်ပဲနဲ့နောက်တစ်ချက်ကကျတော့အခက်ခဲရင်လည်းရင်ဆိုင်ပြီးတော့မှပြန်လာရတဲ့သူတွေရှိတယ်အဲ့ဒီခါမျိုးတွေမှာပေါ့နော်တကယ်လို့ဒီငွေကြီးရပြန်စုဆောင်ပြီးတော့ပြန်လာရတဲ့သူတွေအတွက်ဆိုတော့ကျမတို့ကကိုယ့်နိုင်ငံဒေသအတွင်းမှာသူတို့ရဲ့အလုပ်လုတ်ကင်ဖို့အတွက်အလုပ်ငန်းခွင်လေးဥမာဆိုပါဆို SME လို့အခြေအနေမျိုးတွေအထိပေါ်ဆောင်ပေးဖို့အတွက်လည်းလိုအပ်တယ်လို့မြင်တယ်။ဘာကြောင့်လဲဆိုတော့ကျမတို့ဒီသူတေသနာတွေကျမတို့လုပ်ခဲ့တယ်။ကျမတို့လုပ်ခဲ့တဲ့အခါတိုင်းမှာကျမတို့ဘာတွေ့ရလဲဆိုတော့နေရပြန်လာတယ်အပြင်ပြန်ထွက်ရတယ်။ဘာကြောင့်လဲဆိုတော့ကိုယ့်နေရကိုပြန်လာပြီးလို့ရှိရင်ကိုမိသားစုနဲ့ကိုတွေ့ပြီးလို့ရှိရင်ကိုနိုင်ငံရဲ့လက်ရှိအခြေအနေကသူတို့မှပြန်ပြီးတော့ပေါ့နော်ဟိုကိုနိုင်ငံမှာအလုပ်လုပ်ကင်လို့မရတဲ့အခါဘာလို့လဲဆိုတော့သူတို့ဘက်မှာတက်ကြွလာတဲ့သူတို့ရဲ့တက်ကြွလာမှုတွေကိုသူတို့ဒေတာတွေမှာပြန်ပြီးအသုံးချခွင့်သူတို့မှာမရှိဘူး။ဆိုပါဆိုသူတို့ဒီပြန်လာတယ်ပြန်လာတဲ့အခါမှာသူတို့မှတက်ကြွလာတဲ့အသက်ပညာပါလာမယ်ဒါပေမဲ့သူတို့ဒေတာသူတို့နေတဲ့ဒေတာတွေမှာကျတော့ဟိုသူတို့ပြန်ပြီးတော့အသုံးချလို့မရအောင်အဲ့ဒီခါကျတော့သူတို့ဘာဖြစ်ရလဲဆိုတော့ပြန်ပြီးတော့ဟိုပြန်ပြီးတော့ဒီပြန်တန်တရာလဲတယ်ပေါ့နော်ကျမတို့ကပြောတာတော့ဘာလဲဆိုတော့ကိုယ်နိုင်ငံတခြားနိုင်ငံပြန်ထွက်ရတာမျိုးတွေကိုကျမတို့အများဆုံးတွေ့ရအခုအချိန်မှာပေါ့နော်ကျမတို့ကြားရတာတော့ဒါမျိုးမပြန်လာခင်တည်းကကပြောတင်ပြင်ဆင်ထားတာမျိုးတွေရှိရဆိုတဲ့အခါမျိုးကျတော့ကိုယ်နိုင်ငံကနေပြီးတော့ okay ကျမတို့နိုင်ငံကိုပြန်လာပြီဆိုတဲ့အခါမှာသူတို့အတွက်တိအချက်ခုနပြောတဲ့အတက်ပညာပြပါလာတဲ့သူတွေအတွက်ကိုအလောက်ကန်ခွင့်လန်းနေဖန်တီးပေးတာမျိုးငွေကြေးစုဆောင်းလာမိတယ်ဆိုစုဆောင်းလာတယ်ဆိုသူတို့အတွက်ဘယ်လိုမျိုးအသေးစားလုပ်ငန်းလေးတွေဖွင့်ဆောင်ပေးမလဲနောက်တစ်ချက်ကတော့အင်မတန်ရေးကြီးတဲ့အချက်ပါဘာလဲဆိုအခက်ခဲနေပြန်လာတဲ့သူတွေရှိတယ်ဆိုလိုတာကအမြဲတမ်းကြီးပဲလဲအစီအပြေနေရမဟုတ်လို့အမြဲတမ်းကြီးပဲလဲခက်ခဲနေရမဟုတ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ခါကျောတကယ်လို့အခက်ခဲနေပြန်လာတဲ့သူတွေအတွက်ကျတော့ကျမတို့အနေနဲ့ကသူတို့မှာကသွားတယ်သူတို့ဒီကိုယ်နိုင်ငံနေစုံထွားပြီးတော့အလုပ်လုပ်ကြနေဆိုတော့ကသူတို့ကဒီကိုယ်နိုင်ငံမှာ